Welcome to the Voice of America in Burmese. Mingla nan khima tora chim yak nya yu American tan Myanmar bai si sin ga 2018 ku ni February 16 ye taok ja ni mena khin si sin ni ko American pi daw su myo ro Washington DC ga ni dai yai thauk lwin pe ni ba bi line do meter 32 48 tu ga ni phan yu da sin nan ya dilo VOA ye Facebook san win na phit de VOA Burmese news ma le a chain ne dwin ni thauk lwin pe ni ba de chinaw samu wi ba khnya aku mena khin si sin ni ko taw yu tin set pe ba me မင်္ဂလာမနက်ခင်းပါခင်ဗျာဒီကနေ့မနက်ဖြန်သတင်းလေးကိုတော်ခင်မျိုးတက်နဲ့ကျွန်တော်ကြိုတင်ပြပြမှာပါဖလော်ရီဒါကတရံကြောင်းကိုတရံနဲ့ဝင်ပြမှုနဲ့ဆွဆွဲခံထားရသူလူငယ်ကိုအာမခံမပေးဘဲစစ်ဖမ်းထားဖို့တရားသူကြီးကဆုံးဖြတ်လိုက်ပါတယ်မင်္ဂလာဒီကိုထပ်ပြေးသွားတဲ့ဒုက္ခတွေကိုပြန်လက်ခံရေးမန်နိုင်ငံအနေနဲ့အစဉ်သင့်ဖြစ်နေပြီလို့မြန်မာပြည်ရဲ့ဝန်ကြီးကပြောကြောင
Malaysia ma lu lu kain duri dua. Malaysia asuya yai itu bi tarai ika di meniaga tetang kongsong tua bi dina bari pilihan ni madale. Kuye nama ya. เลลิชิเดดวาสนะปะตวินตุงနိုင်ငံซอฟต์ควาซอฟต์ควาอาเมซูยอตรุซาทုတ်ไปไล่เดซออะลิเจฮูมิวาสคันตาวงงานဖြစ်တဲ့ကိုတီဟာမမောမနောက်ပိုင်းသတင်းလွှာတွေကိုတင်ဆက်တဲ့ခါမှာပြေဆုံးကြရပါမယ်အဲ့ဒါပြင်အမေရိကန်လွှတ်တော်ဂျာကာလာရွေးကောက်ပွဲအခြေအနေအကြောင်းမြောက်ကိုရီးယားမှာနျူကလ িয়ার လုံးဝကင်းစင်သွားအောင်စွမ်းကုန်ဖိအားပေးဖို့အတွက်အမေရိကန်နဲ့ဂျပန်ခေါင်းဆောင်တွေသဘောတူညီခဲ့ကြတယ
Soya Nanganaga Drinigu, Ucho Tine, Tokim Muta Duga, Yopia, Pija Valimasma. Florida Dinaga didn't don't go, then I won't be Delu, Suzak and Diadu. A desk a cool neat Jue Lumego. Canada, the Ion Dimbi, Amagam, a baby set tone on Tabu, a main talibari. Today, Jansi Bidu Damus and Swedish second Kuna Suzak and Diade, Nicholas Cruzco. Let you go, Kama, Van Junet, Chitabi, Limo Yon Tongusone, Florida Dinaga, Dion Kuma, Dugajavari. Now that Yayon Sesimudu was on the engine, Cruzco, Sabi Pansi Tabu, Sua Sinuriga Shoutarago, 2 years Sinuriga, Ninja took Shoutara, Mashigabau. They go up into a Yazumucho Julumune, Mimbo Suswetarelu, Yaduji, Kim Teresa Moligaga, Cruzco Piovari. Florida Dinendom, my Parkland Yuga, Marjorie Stoneman Douglas Tadanjongu, Cruzca, Borumi Nilevema, Chimu Yura Fedranet, Wimbiker Subi, Anavanuga Suswetarava. Cruza, then we got into Bonsu B, John Jima, Sabi Bida now, John with them our Sabi B, Tabir, John Narine, Jobi, Tabu, Juza Jima, Jega Midawa, Dua Eddie Joma, Denny Yenema, John Sigan Popiamune, Bigger Nigga, Joto Kangaya Dua, Eddie Tiama, Susu Bong, Lusakone of the Zombie, Sang out Temenet and Yaga Bido, Dianadu Chua, Sui Yabare. American Saturday and Saturday, but Tama Dizangaya Dimabe, John Rima, then a name went to Kayaraha, DPN Sui, Sashi, Shigawabi. အမေရိကန်နိုင်ငံကအကြောင်းတွေမှာစိတ်ကျန်းမာရေးနဲ့ပတ်သက်တဲ့ခက်ခဲတဲ့ပြဿနာကိုဖြေရှင်းဖို့အဓိကဦးစားပေးလှုပ်ဆောင်မယ်လို့သမ္မတဒေါ်နယ်ထရမ့်ကတတိပေးလိုက်ပေးမယ်။ဖလော်ရီဒါကျောင်းမှာလူအများပြားတည်ဆုံးခဲ့ရတဲ့တနက်နေ့ပြစ်ခတ်မှုနောက်ဆုံးဖြစ်ရတဲ့တနက်ကင်ဆာမှုထိန်းချုပ်ဖို့အတွက်ဒဇုံတရာမပြောခဲ့တာနဲ့ပတ်သက်ပြီးတနက်ကင်ဆာမှုထိန်းချုပ်ရေးအတွက
ပြည်သူတွေကိုအခုလိုပြောကြားခဲ့တာပါသူဟာတေဆုံးတန်ရရသူတွေရဲ့မိသားစုဝင်တွေနဲ့ data အရာရှိတွေကိုတွေ့ဆုံဖို့အတွက်အခင်းဖြစ်ပေါ်ခဲ့ရာပါကလန်မြို့ကိုမကြခင်တော့ရမှာဖြစ်ကြောင်းလည်းကြေညာခဲ့ပါတယ်နိုင်ငံတော်ကိုပြောကြတဲ့မင်းကွန်းနဲ့မှာအမေရိကန်ကလင်းရီကိုတိုက်ရိုက်ရင်းညွှန်းပြီးသူတို့တကယ်လို့အကူအညီလိုရနေတယ်ဆိုရင်ဆရာတွေမိသားစုဝင်တွေဒေတာရေးအရာရှိတွေဒါမှမဟုတ်ဘာသာရေးခေါင်းဆောင်တွေစီကိုတော့အကူအညီတောင်းဖို့အတွက်ပြောကြားခဲ့ပါတယ်လူသားအချင်းချင်းအဓိပ္
American Lumu Jijais and Dubin Jongli never the American Teledoma, Jazabiniga, Melkwe Sopiatari, Zatayu Lujabari. A German Yoking, American Gu, Diamo, and Yolo Jaduki Sapchine, Nezalun Yi, Argon, Lupu, Subuja Diabo, Tamara Imperial and Party near Salunga to Domadi Bare, Sudusuja, a Jan and Tunet Josuari ticket, you know, a Hulu Melkwe Sopiatari Lujaraba.
ตัวก็สงสัยจะไปกูแต่มรากาเลมัดทูบีดีพิวบูปูเรสินที่ยาวลายนั้นตัวมรากาเนี่ยวิดีโอนั้นต้องมีเปิดฉากไหมสระเอ็นพิโรก้าเยี่ยมเหมือนพิโรทาร์เลยปารีเนียสลงอัดวอร์ดูสูบจุดทาร์เลยลูมูจิจ่าเยี่ยมเป็นจังลูมูสัญญาอุบลีจังฮะเอ็นพิโรก้าอยากดันเนี่ยแลนซ์ส่งตัวอิสระติดเชียงบีดามาหูดีเดี๋ยววันพิโรไล่ไปเรื่อยลูที่กิสันเนี่ยปัตตาบีเทรนเอาไปกูนักการเรียนเฉลี่ยด้วยเชียงบีพิโรสุเรสุยาพูดจีเรียนตาวงสุดดูกับพิโ
ဒီနေ့ကတော့ကျွန်တော်တို့ရဲ့နာမည်ကလူမှုကြီးကြပ်ရေးဆိုင်ရာလက်ရှိဥပဒေတွေအားနည်းစေမယ်လို့သမ္မတရင်ပြည်တော်ကအစောပိုင်းထုတ်ပြန်ချက်တစ်ခုမှာပြောထားပါတယ် American ဖြစ်ရဆုကအသက်ထောက်ပြန်လာတဲ့အစင်းခံစားရဲမှာတောင်အာရှဒေသတွင်အမေရိကန်ရဲ့အကျိုးစီးပွားတွေကိုဆက်လက်ချင်းချမှုရှိနေတဲ့ဆင်းရဲတွေမှာပါကစ္စတန်ရဲ့လက်နက်တွေကိုထည့်သွင်းထားတာဟာအလွန်ဆိုးရတယ်လို့ပါကစ္စတန်ကဝေဖန်လိုက်ပါတယ်။ကမ္ဘာတစ်ဝန်းချင်းချမှုတွေနဲ့ပတ်သက်ပြီးဖော်ပြရမှာပါကစ္စတန်ကတာတိုးပြစ်မဟာဗျူဟာလက်နက်တွေပင်လယ်ရင်းကနေပြစ်လွတ်တဲ့ Cruise ဒုံးကြီးတွေနဲ့တာဝဲပစ်ပဲထင်းတဲ့ဒုံးကြီးတွေအပါအဝင်နျူကလ িয়ার လက်တော်ကော်မတီကနေပြန်လည်တုံ့သက်ဖို့အတွက်ပေးပို့တဲ့အစီရင်ခံစာတွေမှာဖော်ပြထားတာပါဒီအခင်အစီရင်ခံစာပါအချက်လက်တွေဟာအမေရိကန်ရဲ့ပါကစ္စတန်နိုင်ငံအတွက်အနှုတ်လက္ခဏာဆောင်ရွက်ဥတည်မှုလို့ပါကစ္စတန်နိုင်ငံခြားရေးဝန်ကြီးမိုဟာမက်ဖက်ဆယ်ကဝေဖန်လိုက်ပါတယ် တကယ်နိုင်ဘဝမှာလိုက်လိုက်မီတာ19.95မီတာ190kHz 15.95လိုကနေပြီးတော့ထုတ်လွှင့်ပေးနေပါတယ်။မနေ့ရှိနိုင်ကနေ9:00ကြီးပြန်လဲထုတ်လွှင့်ချက်ကတော့တိုင်းတို့မီတာ26.25 30မီတာကိုဖိုင်းယူလာဆက်နိုင်ပါခင်ဗျာ။ဒီဝေကနေတောက်ကြနေမနေ့ဖက်သတင်းများကိုဒိုင်းဆက်လက်ထုတ်လွှင့်နေပါတယ်။ဘင်္ဂလားဒေ့ရှ်ကိုထွက်ပြေးသွားတဲ့ဒုက္ခသည်တွေကိုပြန်လည်ခံဖို့မြန်မာနိုင်ငံအနေနဲ့အစဉ်သင့်ဖြစ်နေပြီးအပြေးအပြေးချင်းပြန်လည်ခံသွားမယ်လို့မြန်မာပြည်ရဲ့ဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေဟာသုံးရက်ကြာခီးစဉ်နဲ့ဘင်္ဂလားဒေ့ရှ်မှာရောက်
ကျောင်းကြီးကျော်စီကပြောကြောင်းပြောခွင့်ရကြွိုင်နာကပြောပါတယ်ဒါပြင်ကိုဖီအန်နန်ကော်မရှင်ရဲ့အကြံပြုချက်တွေကိုလည်းမြန်မာစုကအနေနဲ့တဖြည်းဖြည်းချင်းအကောင့်ထဲပေါ်သွားမယ်လို့မြန်မာပြည်ရဲ့ဝန်ကြီးကပြောကြောင်းဘင်္ဂလားဒေ့ရှ်သမ္မတရဲ့ပြောခွင့်ရကပြန်ပြောပါတယ်ဂျူတာပြီးဆုံးဖြတ်ချက်ပြသတဲ့ဒေါန်ဆန်းစုကြည်မှာလုပ်ပိုင်ခွင့်နဲ့ပတ်သက်ပြီးအကန့်အသတ်တွေရှိနေပါတယ
ဒီလိုပင်ဖြစ်ပေါ်တဲ့ပြစ်ပတ်ခါတွေတိုက်ခိုက်မှုတွေနဲ့ပတ်သက်ပြီးလုံပိုင်ခွင့်မရှိတဲ့အတွက်ဘာအမိန့်မှပေးလို့မရဘူးလို့လည်းပြောပါတယ်။ရခိုင်ပြည်နယ်ပြည်ထောင်စုကဖြစ်ရှင်းဖို့အတွက်ဒေါက်ဆန်းစုကြည်ဟာအစိုးရအရာရှိတွေတမတော်ရဲတပ်ဖွဲ့လူမျိုးစုအုပ်စုတွေနဲ့အတူလက်တွဲပြီးလှုပ်ဆောင်ခြင်းတွေလို့လည်းပြောပါတယ်။ရခိုင်ရင်းနယ်ပတ်သက်ပြီးဖြစ်ရစံလန်းတွ
ye paramo. Da dilo doya kunya o champini relule, Mr. Satira Taiga Piovari, Da Piankula Tamaga agency in a co season at Kumlo Pene, Nikate Pubon Samuri, Lopo Lua Jamai Pioja Kiraba. Afghanistan in a matter in a game, Ripaka Jong, they saw Namamu Dayare Jadaji to her, Pigir and Higa Kuya and Nunja Sendorelu, Kula Tamaka Piovari, Tavimele City in the Purija, Tiberi, Tintana, Melu, Commander and Emia. ဒီနေ့မှာတော့ဇာတာရီတိကိတ်တည်ဆုံတာတိုးလာနိုင်တယ်လို့သတိပေးထားပါတယ်။2019ခုနှစ်အတွင်းတိုက်ပွဲတွေကြောင့်တည်ဆုံတဲ့ဇာတာရီတွေ3,453ဦးကြောင့်ထိခိုက်ဒဏ်ရာရခဲ့ကြတယ်လို့အာဖဂန်နစ္စတန်ဆိုင်ရာကုလသမဂ္ဂထောက်ကူပြုလုပ်ငန်းဘွဲ့ UNAMI ကဇာတာရီနေ့မှာထုတ်ပြန်တဲ့နှစ်ပတ်လည်အစဉ်ခံစာထဲမှာဖော်ပြထားပါတယ်။
ในงานการทักกูไปเพื่อรับผิดชอบเอ็มเอสเอฟเนื้อจิ้มชาสีปัญญาเชียงยาเพื่อการตรวจวันดันเลยจ้าณท้องสักคนละคู่ในเดือนพฤษภาคมเลยเลี้ยงมูสัญญาสองก้าจุลมูนั่นเลี้ยงมูด้วยเยี่ยยูเกบีวันดันสักกูอยากกูเลิกชอบไปเกเรลูกเบี้ยจ่ายไปเลยวันนั้นมองลีดังกูลีดังจอชีเดสสันชีสัยเนื้อจิ้มชาเซลเมียเพื่อลูดีเมียเนี่ยดีเพื่อฮะมันนี่ก็ตั้งใจจะทำมูวันดันเลยสิกาดีเบี้ยเจตียาลีสเนี่ยชักกูกูยาสีเกเรลูปัจจุบันเนี่ยเจเนจะมาท
ဖြစ်ပါတယ်။၂၀၁၀ဟေတီငလျင်အတွက်အကူအညီပေးခဲ့တဲ့ဗြိတိသျှအခြေစိုက်အောက်စဖမ်အဖွဲ့ကဝန်ထမ်းတွေငွေပေးပြီးတော့ပျော်ပါမှုရှိကြောင်းဆွဆွဲချက်တွေထွက်လာပြီးနောက်ပိုင်းအခုလိုအမ်အက်စ်ကကြေညာတာပါငလျင်တန်းခံရသူတွေကူညီတဲ့နေရာမှာပေါ်လာတဲ့အရှုပ်တော်ပေါ်မှာအောက်စဖမ်အဖွဲ့ဝန်ထမ်းပါဝင်ပတ်သက်နေတာအတွက်စိတ်ပျက်ကြောင်းပြောပြီးဒီအဖွဲ့ရဲ့တန်တမန်ဖြစ်ကံ
နိုင်ငံတကာသတင်းတွေကိုကိုကျော်ကျော်တင်တဲ့ဒေါက်ကွန်မြူတာတို့ကြီးညာတောင်းခဲ့ကြတာဖြစ်ပါတယ်သတင်းလွှာတွေကိုတင်ဆက်ပေးဖို့အချိန်ရောက်ပါပြီနိုင်ငံတကာသတင်းအနေနဲ့စကြပါတယ်2018ခုနှစ်ဒီနှစ်အတွင်းအမေရိကန်လွှတ်တော်ဂျာကာလာရွေးကောက်ပွဲကျင်းပမှာဖြစ်ပြီးတော့အောက်လွှတ်တော်အမတ်၄၃၅နေရာနဲ့အထက်လွှတ်တော်အမတ်၁၀၀နေရာကိုပြန်လည်ပြီးတော့ရွေးချယ်မှာဖြစ်ပါတယ်လွှတ်တော်
Dronga, do Naya Dronga Lu, Lopoda, so only by the view you drained out Jim Malone, Drinwago, who think I got Tempia Bivaliman. Okay, come here, Nuema, Jimma, little Jagala, you got where the Chinigo, Juji, do talk on it, do the Teddam, then Teddy Jojo, Mishima, Tamarasana, Sui, Nivari. They sort of take it for granted, they sit back. And then they get clobbered. ในมาเว้ยสุบีเอซีซีรีพับลิกันนี่ลงนี่จ้ะเลยลูกจนเราเมียมาเลยแต่แม้ด้วยก็อเทศดันลงนี่ได้เฉยเนาะมาเอซีไทยนี่ซีเจชုံးมาเลยเนี่ยเราโลเคตาริอ้อมเมียนารีจ้ะดิโมแครตดิก็อะคูโลอินเนอาเนี่ยแม้ถั่วไปจ้ะมาวะสันทองเสร็จมาเลยเราก็อเฉยนี่ก้าวไหนเลยลูกเราจนเราคันซ้ามิบาเลยตะไมสินลาก็ก็บ่มาไม่ชีอยู่บ่เลย But you know, you have a very unpopular president, and if Democrats take a broad path, they should be able to သမ္မတဆန်းကတော့စီးပွားရေးအကောင်းလာတဲ့ခြေအနေတွေနဲ့ခွန်စည်းချက်မှုပြောင်းလဲတဲ့ဥပဒေတွေပြဋ္ဌာန်းခဲ့တာကြောင့်သူ့ဘော်လူထုထောက်ခံမှုယုံနေတာကနေပြန်ဥမော်လာမယ်လို့ပြောလဲနေပါတယ်အထက်လွှတ်တော်မှာ Republican Gonzalez of the American people we ought to go into another line of work ကျွန်တော်အမြင်ကတော့ဒီအကြောင်းအရာတွေနဲ့အမေရိကန်ပြည်သူတွေလက်ခံယုံကြည်အောင်မလုပ်နိုင်မှုဆိုရင်တခြားကိစ္စတွေနဲ့ထောက်ခံလောင်လုပ်ရပါလိမ့်မယ်ဒီကရက်နေ့ကအယ်ဘာမားနဲ့ဗာဂျီးနီးယားပြည်နယ်ရွေးကောက်ပွဲတွေမှာ Democratic Vega Nine Yalai Dre, Arden Nijavale, Trump or Lujai Nera, who diga Jong Yapsi, Democrat Becca, she ran together. Democrat Bariga de Jolu Shadu, the Alexi, Trout, the Raja Ruga, Pesha, Lusamuri, Jonarima, Mujeta Ventare, Milan of Te, Tom Strayaga, Kulu Piova. My fight is in removing Donald Trump from office and from power. ကျွန်တော်ကတော့ဒေါ်နယ်ထရမ့်ကိုသမ္မတအရာဒူကဖယ်ရှားပြီးတထောင်ဆက်ရှိရွေးကောက်ပွဲမှာလွတ်တော်ကိုပြန်ပြီးထိန်းချုပ်နိုင်ဖို့ဆက်တိုက်နေတာပါ။ဒါပေမဲ့ The president will be the defining factor in the 2018 election. There are many out there who argue that the Democrats are going to be the most important part of the 2018 election. The Democrats are going to be the most important part of the 2018 election. The Democrats are going to be the most important part of the 2018 election. The Democrats are going to be the most important part of the 2018 election. The Democrats are going to be the most important part of the 2018 election. The Democrats are going to be the most important part of the 2018 election. The Democrats are going to be the most important part ကိုတင်ထိုင်ဦးပြောပြသွားတာဖြစ်ပါတယ်တောင်ကိုရီးယားအစိုးရအနေနဲ့အိုလံပစ်ပ
Temo Lakan, Chimparago, Tantaman, Quinlan, don't be with a Mercurian, a Sassan, Lampoon like a D Sassan, Gauzi would look in Chopa Murigo, Bepe Tama, Soy Muri, Sidibare, Tavimet, Tang Korea, Mahame, American Soya Begaro, Kenjong, Soya, Lukun, Chopa Muri, who Bobio, Litaramo, Mercuria, Nuclea, Ye, Now Song C.A.T., P.R. Pimuri, Tommy Lam Lalo, Megon Tomuri, Lesinibare, Mercuria, Ye. Don Korean American Lue Chinka Boni Sabido Kwelan Villa, Dijon Fu Drindao, Brian Badane, Kim Huyin Jeno, Drin People Tarago, Ku Women at Pyopia Bivalime. Okay, ba. Tiba Don Korea Sotorema, a Taikan party, Matachuga, Don Korea Tamra Munjayan in a Songa the Ulanji Boy, Jala, and Yakuria Council, Kim Jong and Yama Bawin, a singing Kuzale Pwene, Twiso Yama, Lukun Yakisa, Tame of Yoga, Pulu, Wibale Bari. Don Korea, Muda Lutter, Lukuni, Foramga, Amat, Hong Ilfuga, Fukan Chumindo, Uri Huntop Sang Tian Min. Don Korea, for the Ojibo Uri Yasu, Yakurian and Lari Hale, Korean and Lari to do any. Tido, Genology and Lari, Lukuni, Suluwa, Chubok and Yalari, Dre, Lita Tong Yabido, Druguza, who Pio Bidimar. Time, Suyaga Dilum, Pio Bido, for the Ojibunga Bidar Dawin, Tibia, Yodabo, no, the Kato. ကုလသမဂ္ဂနဲ့နိုင်ငံတကာအတိုင်းအဝန်အနေနဲ့မြောက်ကိုရီးယားရဲ့လူခွင့်ရေးကိစ္စပေါ်နိုင်ငံတကာခေါ်ယူတင်ဖို့ပြောနေချိန်မှာတောင်ကိုရီးယားသမ္မတမွန်ကတော့မြောက်ကိုရီးယားနျူကလ িয়ার မြောက်ကိုရီးယားအနေနဲ့အရင်နှစ်နှစ်တုန်းကမစိုင်းထုံးစမ်းသပ်မှုအခြေ၂၅ကြိမ်လုပ်ခဲ့တယ်လို့အခုချိန်ထိထပ်မလုပ်တော့ပဲရန်စမှုတွေကိုခဏရပ်ပေးခဲ့ပါတယ်။ဒါအပြင်မြောက်ကိုရီးယားအစင်းမြင့်ကိုယ်စားလှယ်အဖွဲ့အနေနဲ့တောင်ကိုရီးယားသမ္မတနဲ့တွေ့ဆုံရမှာနှစ်ဖက်ထိပ်သီးခေါင်းဆောင်တွေတွေ့ဆုံနိုင်ဖို့မြောက်ကိုရီးယားကိုလာလေပါလို့ထူးထူးခြားခြားပြန်ဖိတ်လိုက်တာကြောင့်မြောက
လူခွင့်ရမှာမင်းကြီးရုံးကစင်းပေါ်စံကတောင်းဆိုလိုက်ပါတယ်။ဝယ်ယူနိုဝစ်အစ်ဂုဒ်သက်အခုလိုတွေးဆိုဆွေးနွေးဝဲဖြစ်လာတာကကောင်းပါတယ်။တစ်ဖက်နဲ့တစ်ဖက်စပြောလာနိုင်တာပေါ့နော်။ဒါပေမဲ့ဒီဆွေးနွေးဝဲတွေထဲမှာလူခွင့်ရေးကိစ္စတွေကိုလည်းအပိုင်းတစ်ခုဖြစ်ထည့်သွင်းသင့်ပါတယ်။ဒီပေါ်တောင်ကိုရီးယားဆိုရရဲ့တောင်မြောက်ကိုရီးယားပြည်လဲပေါင်းစည်းဝင်ကြီးဌာနပြောခွင
Now Korea Lu Kanye Kesa Gule, a Mudae Saya, a Yeji Kesa Kupi, Genoru Kangre Nivari. Now Korea Ma Lu Kanye Dota Mushila, Genoru Satu Pantamawa. Tabi, now Korean is a Sanye Dumi Lure, Tanguria Soyaja, Shit Chogale. Now Korea Nuclear Katanago, Patama Uzabi Shimbi, Poman Sadaman Sasanye Piatilla in Chamada, Lu Kanye Kesa Gu Satio Tendelu, Topio Nijima. American Bagarotti, Olympic Poet, Swagger, Tuthamra, Mike Pence, Netu, Nyakuria, Taunema, Rimi, Mionigabi, Tiga, Nima, American Piapo, Kangiare, American Jana, Pagango, to Quadagabi, Nyakuria, Pinemu, Ogan, Tapi Lage, to Regule, Satwega, Lukuni, Kisarigo, Mimo, Tubiagabare. Ido, Kulu, Lusauni, Dariga, American Nine, Nausoma, Sia, Pia, Pimuri, Lona, Yema, some people, Tena, Bala, Lusu, Muri, Polani, Jema. စီချွန်အဖွဲ့ကမြောက်ကိုရီးယားကျွမ်းကျင်သူဒေးဗစ်စတော့ကI think it's just another Kuimin Pio Pedora Pipak, Mia Korea Ma Nuclear Lunga Kinsin Dwaone, Broma Nuclear Mapain Sindong, Celebio, Piabigo, American Tamarane, Japan Winijuru, Boruni, Nama, Telephone Set with Gabiozema, the Wodu Nigabare, Mia Korea Bosang, Sebio, Piab, Pidago, Songani, the Chain Nemawe, Mia Korean is Gab, Piogon, Piomel, American at Piotavare, American Chinkamu Bozambo, Mia Korea, Beka, Blue, the Wot Hana Magale, VOA Drindau, Victor. BJ 3 ကိုအခြေခံပြီးတော့မတ်စုမြတ်မုံကဆက်ပြောပြပေးပါလိမ့်မယ်ခင်ဗျ
မြောက်ကိုရီးယားနဲ့အဓိပ္ပာယ်ရှိတဲ့ဆွေးနွေးမှုမဖြစ်နိုင်ဘူးလို့အမေရိကန်သမ္မတဒေါ်နယ်ထရမ့်နဲ့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေတို့တယ်လီဖုန်းနဲ့စကားပြောစဉ်ပြောကြားခဲ့ကြပြီးနျူကလ িয়ার ကင်းစင်အောင်လုပ်မယ်လို့မြောက်ကိုရီးယားအမခံလာတဲ့အသည့်ဖိအားဆက်ပေးသွားဖို့ကတိပြုခဲ့ကြပါတယ်။ပြီးခဲ့တဲ့သတင်းပတ်ကတောင်ကိုရီးယားနိုင်ငံကိုသွားခဲ့တဲ့အမေရိကန်သမ
ဒီနေ့ကျွန်တော်တို့ကစကားပြောမယ်ဆိုတာဟာဆွေးနွေးညှိနှိုင်းဖို့မဟုတ်ဘဲတစ်ဖက်နဲ့တစ်ဖက်နားလည်အောင်လုပ်ဖို့ဖြစ်တယ်လို့ပြောကြားခဲ့ပါတယ်။ တောင်ကိုရီးယားမှာကျင်းပနေတဲ့ဆောင်းရာသီအိုလံပစ်အားကစားပြိုင်ပွဲကိုအခြေခံပြီးတောင်နှင်းမြောက်ကိုရီးယားကြားဆက်ဆံရေးတိုးတက်လာပုံရနေချိန်မှာအမေရိကန်ကလည်းမြောက်ကိုရီးယားနဲ့စကားပြောဖို့အရေးအမွေပြောလာတာနဲ့ပတ်သက်လို့ Center for Naval Analysis နိုင်ငံတကာရေးရာအဖွဲ့ကဒါရိုက်တာကန်ကော့စ်ကအခုလိုတုံ့ပြန်ပါတယ်။ By appearing to be obstinate and not being willing to talk to North Korea, I think is obviously not playing well in the region with other countries and ညကိုရီးယားနဲ့ဆွေးနွေးဖို့မလိုလာဘူးလို့အမေရိကန်ကပြသနေတာဟာမဟာမိတ်တွေနဲ့ဒေသရင်းနိုင်ငံတွေကြားမှာသိပ်အမြင်မကောင်းမှပါဘူး။ဒါကြောင့်အမေရိကန်ဘက်ကပြောင်းလဲပြင်လဲရှိတယ်ဆိုတာပြသချင်ပုံရပါတယ်။ဒါပေမဲ့လည်းညကိုရီးယားနဲ့သူတို့လူသိစင်ညာပြောထားတဲ့ကိစ္စအတိုင်းပဲဆွေးနွေးမယ်ဆိုရင်တော့အမေရိကန်ရဲ့စုမစကားကိုနားထောင်ဖို့အတွက်ကတော့ညကိုရီးယားကလက်ခံလိုက်မှမဟုတ်ပါဘူး။ကိုရီးယားနိုင်ငံပြန်လည်ပေါင်းစည်းရေးလိုလာတဲ့တောင်ကိုရီးယားသမ္မတလက်ထက်မှာမြောက်ကိုရီးယားဘက်ကတောင်ကိုရီးယားအပေါ်ရင်းနှီးတဲ့ဆက်ဆံရေးပြသလာတာဟာတိတ်ကိုပါနတ်တဲ့ခြေလှမ်းဖြစ်တယ်လို့လည်းကန်ကော့စ်ကမြင်ပါတယ်။ The Charm Offensive is designed to both drive a wedge between the United States and South Korea, which is anytime North Korea engages the South, that's kind of a given. တောင်ကိုရီးယားနဲ့ရင်းနှီးတဲ့ဆက်ဆံရေးပြဆွဲဆောင်တဲ့မြောက်ကိုရီးယားရွေးချက်ကအမေရိကန်နဲ့တောင်ကိုရီးယားကမှဆက်ရှုသွေးခွဲဖို့ဖြစ်နိုင်ပါတယ်။မြောက်ကိုရီးယားတောင်ကိုရီးယားနဲ့ထိတွေ့ဆက်ဆံနိုင်ဒီလိုပဲမြင်ရနိုင်ပါတယ်။နောက်တစ်ချက်ကလည်းအေးအေးယူတံခတ်မှုတွေရော့သွားအောင်ကြိုးစားတာလည်းဖြစ်နိုင်ပါတယ်။တံခတ်ပိတ်ဆို့မှုတွေအတွက်ဟာခွက်ဟာတောင်ကိုရီးယားဖြစ်တယ်လို့မြောက်ဖက်ကတွက်ထားပါတယ်။ဒါကြောင့်သမ္မတမွန်ဂျေအင်းလက်ထက်မှာတိုးတက်အောင်လှုပ်ပြနေတာဖြစ်ပါတယ်။ကိုရီးယားကျွန်းဆွယ်မှာနျူကလ িয়ার ကင်းစင်ရေးအတွက်အမေရိကန်ရောတောင်ကိုရီးယားနိုင်ငံကပါသဘောတူလက်ခံထားကြပါတယ်။ကိုရီးယားနိုင်ငံသားဆွေးနွေးမှုတွေဖြစ်လာရင်တော့မြောက်ကိုရီးယားအပေါ်ဖိအားဆက်ပေးသွားမှာဖြစ်တယ်လို့အမေရိကန်ကလည်းပြောကြားထားပါတယ်။ဒါနဲ့ပတ်သက်လို့ကိုရီးယားရဲ့ကျွမ်းကျင်သူကန်ကော့စ်ကသူ့ရဲ့တုံ့ပြန်ချက်ကိုအခုလိုပြောပါတယ်။ The United States and South Korea both support the need for denuclearization. I think South Korea may be a little bit more forward leaning about engagement and နျူကလ িয়ার ကင်းစင်ရေးကိစ္စကိုအမေရိကန်ရောတောင်ကိုရီးယားပါထောက်ခံကြပါတယ်။တောင်ကိုရီးယားဘက်ကတော့မြောက်ကိုရီးယားနဲ့ထိတွေ့ဆက်ဆံနေတဲ့ဘက်ကိုနည်းနည်းပူရင်းတယ်လို့ထိတွေ့ဆက်ဆံမှုကရလာမဲ့ရလာမျိုးကိုပူပြီးမျှော်လင့်ထားပုံရပါတယ်။အမေရိကန်ကတော့မြောက်ကိုရီးယားဘက်ကအလျှော့ပစ်မယ်လို့တွတ်ထားပုံမရပါဘူး။အမေရိကန်ဘက်ကမှန်ကောက်မှန်နိုင်ပါတယ်။နျူကလ িয়ার ကင်းစင်တဲ့အခြေအနေဖြစ်လာမယ်လို့ကျွန်တော်မယုံကြည်ပါဘူး။အစွမ်းကုန်ဖိအားပေးတာကနေမှဒီအခြေအနေရောက်လာမယ်လို့အမေရိကန်ကလက်ခံထားပါတယ်။တောင်ကိုရီးယားဘက်ကတော့အစွမ်းကုန်ဖိအားပေးပြီးထိတွေ့ဆက်ဆံတာကနေရလာကြလာနိုင်တယ်လို့ယုံကြည်ထားပုံရပါတယ်။ကျွန်တော်အမြင်ကတော့နျူကလ িয়ার ကင်းစင်ရေးဆိုတာမအောင်မြင်နိုင်ဘူးလို့ထင်ပါတယ်။အခုအချိန်မှာအများစုမျှော်လင့်နေတာကနျူကလ িয়ার အစီအစဉ်ကိုရပ်ဆိုင်းအောင်လုပ်ဖို့ပဲမျှော်လင့်နိုင်တယ်လို့ကျွန်တော်ထင်ပါတယ်။အမေရိကန်နိုင်ငံကတော့မြောက်ကိုရီးယားနိုင်ငံမှာနျူကလ িয়ার လက်နက်ဘယ်တော့မှပြန်ပြီးထုတ်လုပ်လို့မရနိုင်တဲ့အခြေအနေရောက်ပြီးနျူကလ িয়ার ကင်းစင်သွားတဲ့အထိတန်တမာရေးအရာရောစီးပွားရေးအရာပါဖိအားတွေတိုးပေးသွားမယ်လို့ပြောကြားထားပါတယ်ရှင်။ဘရရှင်များရှင်တရိုင်းနာလက်နက်ကိုင်အဖွဲ့နှစ်ဖွဲ့ဖြစ်တဲ့မူပြစ်သစ်ပါတီနဲ့လာအိုဒီမိုကရက်တစ်အစည်းအရုံးတို့ဒီသတင်းပတ်ထဲမှာပဲအစိုးရနဲ့အဖြစ်ခန့်ရဲစဲရေးလက်မှတ်ရေးထိုးလိုက်ကြပါတယ်။အချိန်ထဲမှာပဲတရိုင်းနာလက်နက်ကိုင်တွေနဲ့တိုက်ပွဲတံတွေကလည်းမဆဲနိုင်သေးပဲဖြစ်နေတာပါ။အရက်သားစိုးရလက်ထက်မှာပထမဆုံးအကြိမ် MCA အဖြစ်ရဲစဲရေးသဘောတူညီချက်ရခဲ့တဲ့အတွက်ပြည်တွင်းကြီးကြပ်ရေးမှာဘလောက်ထိတွန်းအားတွေဖြစ်နိုင်မလဲ။စစ်ပွဲတွေမငြိမ်းနိုင်သေးပဲဖြစ်နေရတာကရောဘဲသူတွေမှာတာဝန်ရှိနေတယ်လေစူရာတွေကို VOA ရဲ့စနေနေ့ညတိုက်ရိုက်လေးလိုက်အစီအစဉ်မှာဆွေးနွေးကြရအောင်ပါရှင်။ပါဝင်ဆွေးနွေးလို့သူတွေအနေနဲ့ VOA ရဲ့ဖုန်းနံပါတ် 1-232-382-999လေးကိုခေါ်ယူပြီးဆက်သွယ်ရမယ့်တယ်လီဖုန်းနံပါတ်ကိုကြိုတင်ပေးပို့ထားနိုင်ပါတယ်။ကိုယ်တိုင်မပါဝင်နိုင်တဲ့သူတွေအနေနဲ့လည်းအီးမေးလ်နဲ့ပဲဖြစ်ဖြစ်အသံဖိုင်နဲ့ပဲဖြစ်ဖြစ် VOA ရဲ့အီးမေးလ်လိပ်စာ burmese@voanews.com ကိုကြိုတင်ပေးပို့ထားနိုင်တယ်လို့VOA ရဲ့ Facebook စာမျက်နှာမှာလည်းမှတ်ချက်တွေကိုကြိုတင်ရေးသားပေးပို့ထားနိုင်ပါတယ်။စနေနေ့ညတိုက်ရိုက်လေးလိုက်အစီအစဉ်ကပြုစုပါရစေ။စနေနေ့ညတိုက်ရိုက်လေးမှာ
Pawin Swinny Ludri, Dan Lujim Dagin, Vuyu, Chemi Sedwejau, Taman Biro, TB Abarakna, Akuro, Malaysia Yau, Ludomarina Senate, the Rin, the Boko, Timpia Bibame, Malaysia Suyaga took with her the Ika Lucole, Yayi Tadigan, Lamadia, Natal Sakonakuni, Fifoila Sangayani, Natal Sashikuni, Fifoila Sangayani, Tibet, the Danshi Damu, Ika Shau Tadu Mianine, Nangulamane, a little loquin. Machine Malaysia Suya, when you see the come, a pansy, Joanna Nello Subare, Jonzugo, Maima, Sepiopia Balibusme. Malaysia Suyaga, Pilo Pitare, Ika Lucore, Yayi Tatigan Cadago, Pigger Fifuailagani, Jonati, a come, Pilo Pigger Pipare, Ika Shoutalo Yare Durigaro, Nangangulama Machiduri, a wind Madame Machiduri, Nitangu Patam Machiduri, a little crimp Pammy Machiduri, ne. Nangangulama Patan Choloni Rime, Nitangwit Patan Shiduri, Malaysia Luimu Jija Itana Map, Jimu Ginshimbi, Malaysia Nangangu, we okay, a tau tama Shiduri, a dre, Yayi Lopi, a tapir and Kapiapi Pare, a cool camaro, Ika Shoutabi, a little crimp lemane, Nangangulama Machidurigo, Malaysia Asoyaga, Satin Sisido Mapite, Malaysia Nangam Yama Tayongo Zabu be a kuni pene, Johom Yoga Sakanta Winger. ကိုတရားမမောင်းကပြောပြပါတယ်ဆက်တိုင်းသားတဲ့လူတော်တော်များများဂျာကအေဂျင်စီတွေနဲ့လုပ်တဲ့လူတွေကတော့တစ်ထည့်အမှန်မရှိတဲ့အတွက်တချို့ကြတော့လေလောကမှာအထက်ခဲတွေရှိတယ်ပေါ့နော်အဲ့ဒီပေါ်မှာမူတည်ပြီးတော့တချို့တွေမလုပ်ဖြစ်တဲ့ပေါ်မှာမူတည်ပြီးသူတို့ပြန်ပြီးသုံးသပ်မှာပေါ့နော်ဒီအီကလာလျှောက်ထားတဲ့လူကြီးကမနေရဘူးဘောပါမင်းတကယ်လျှောက်သွားတာမနေရဘူးဆိုတော့အဲ့မှာသူတို့အဖြေပေါ်နေ
through my report you see how you like ဆောက်ကြောက်တဲ့အချိန်မှာလည်းကပုံမှန်ရေဂျစ်စတေးရှင်းလောက်ပါတယ်ဒီပြောင်းအလုပ်ရုံမျိုးတော့အဓိကထားဝင်မှာပေါ့မလေးရှားမှာရှိတဲ့မြန်မာတွေအနေနဲ့ကလည်းအထောက်အထားမရှိပေမဲ့ဤကက်လျှောက်တဲ့အခါမှာလက်ပွင့်နှိပ်ရတာကြောင့်နေရက်ပြန်ပို့ခံရမယ့်အခြေအနေကိုကြုံရနိုင်တယ်ဆိုပြီးဤကက်ကိုအခမဲ့လုပ်ပေးပေမဲ့သွားပြီးမလျှောက်ရကြတာတွေလည်းရှိတယ်လို့ဆိုပါတယ်ခုနှစ်ခုရှိတာပ
ตัวสาทุบไปไล่เลยก็ไอ้สายาญาติตัวนับแปดเป็นชั่วชั่วกว่าสามเมตรอยู่แล้วตัวลูกชิมเนาะตัวลูกชิมนี่ก็ตัวลูกตัวเดียวมันอีกตัวลูกไปไม่ถึงตัวดาวิ่งพอลาบีรอไอ้ตัวเบลลี่จีโรจีไอ้ตัวอัจฉริยะสาทุบไปเนี่ยสาลูกชิมอ่ะอีตัวมันเจ็บเนี่ยนับแปดเป็นเดียวมีรอชุดตัวนั้นนี่ทักขวากันตัวลูกไปยังไม่ได้อะไรมาไม่ลูกไปอยู่ตัวจีนลูกชิมเนี่ยยืมมาจีโรไอ้มาเจ้าตัวนั้นก็ยืมตัวตัวมีมีโกโก้ก็มีอยู่เน
ောက်လာတယ်ဝပ်ပမင်းနဲ့လှုပ်လာလှုပ်ကြတယ်အဲဒီဆက်ရက်ဝန်နေပြီးတော့ထွက်ပြေးလိုက်ကြတယ်ပေါ့နော်အကြောင်းမျိုးမျိုးကြောင့်သူတို့ဆက်မလုပ်နိုင်တော့အဲ့ဒီလူတွေကိုအဲ့ဒီအလုပ်ရှင်ကနေပြီးတော့ဒီ immigration မှာသွားပြီးတော့ဟိုနာမည်ပြည့်စီရင်နဲ့ထည့်လိုက်တာပေါ့လဲလစ်စီရင်သွင်းလိုက်တဲ့ခါကျတော့အဲ့လူတွေကတကယ်တကယ်နောက်ပါမစ်ပေါ့နော်အခုဒီ e-tag နဲ့ဖွင့်ပြီးတဲ့ပါမစ်ကြီးလုတ်တဲ့ခါကျတော့သူတို့ကဘလဲလစ်စီရင်နဲ့မှာပါနေနောက်တချို့လူတွေကျတော့လည်းဘယ်လိုလဲဆိုတော့ကျွန်တော်တို့ CI ရင်းနဲ့ရှောက်ပြီးပြန်ကြတယ်ပေါ့နော်အဲ့ CI ရှောက်ပြီးပြန်တဲ့လူတွေကမလေးစားတော့ငါးနှစ်ပြန်ဝင်ဘူးဒါပေမဲ့သူကမြန်မာပြည်ကနေပြီးတော့ဒီဘက်ကိုပြန်ဝင်ခြင်းတဲ့ခါကျတော့အလဲဗီဇာတွေနဲ့ဒီစိတ်မှာသူတို့နိုင်ရကြတယ်လေစိတ်ဆိုတာမလေးစားလေစိတ်ကိုပြောတာပေါ့နော်အဲ့တော့မလေးစားကိုပြန်ဝင်ခွင့်ရတယ်ပြန်ဝင်ရတဲ့အချိန်မှာ e-cat တွေနဲ့ကြုံတော့သူက e-cat သွားနှိမ့်တဲ့အချိန်မှာအဲ့မှာ blacklist ပြန်လာပေါ်တာပေါ့။ဘာလို့လဲ။သူကစပြီးမေးချမ်းနိုင်ငံတွေကို CN ရှောက်ပြီးဆက်သွားတယ်ဆိုတော့ငါနှင်းတခါတည်းသူ့ကို blacklist နဲ့တွင်းထားတာ။သူအဲ့လိုမျိုးကြီးအခက်ခဲတွေရှိတဲ့အခါကျတော့လူတော်တော်များများ e-cat ကိုရှောက်ဖို့အတွက်ကိုဟိုပုတ်ပုတ်ကိုမယုံရဲကြဘူးပေါ့။အဲ့ဒါကြောင့်မရှောက်ကြတာ။မလေးစားနိုင်ငံမှာတော့မလေးစားအစိုးရကထုတ်ပေးထားတဲ့ယာယီတက်တေကန်ကပ်ပြားဖြစ်တဲ့ e-cat ဟာဖေဖော်ဝါရီလ15ရက်နေ့မှာတက်တန်းကုန်ဆုံးပြီဖြစ်ပါတယ်။ဒီတက်တန်းကိုတော့တိုးပေးမပေးဆိုတာကိုတော့မလေးရှားအစိုးရကအခုချိန်ထိပြောဆိုတာတွေမရှိသေးဘူးလို့လည်းသိရှိရပါတယ်ရှင်။မအေးပါပါခင်ဗျ။ VOA ကတောက်ကြနေမနေ့ဖက်အစီအစဉ်တွေကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်ခင်ဗျာ။ VOA မြန်မာပိုင်းရဲ့အသံလွှင့်အစီအစဉ်တွေကိုဒီနေ့ကို9ချိန်ထုတ်လွှင့်ပေးနေပါတယ်။မြန်မာစံတော်ချိန်မနေ့ပိုင်း6နာရီကနေ9နာရီအထိလိုင်းဒိုမီတာ32 40 48အပြင်ဒုတိယနာရီဘက်မှာလိုင်းလက်မီတာ190မှာပါနားဆင်နိုင်ပြီးဒီအစီအစဉ်ကိုမနေ့7နာရီကနေ9နာရီအတွင်းပြန်လည်ထုတ်လွှင့်ပေးနေပါတယ်။ညနေခင်းအစောပိုင်း6နာရီခွဲကနေ9နာရီအထိအစီအစဉ်ကိုတော့လိုင်းဒို7 16 နဲ့25မီတာတွေမှာထုတ်လွှင့်ပေးနေပါတယ်။
ညပိုင်း 9:00 နာရီကနေ 10:00 အထိအစီအစဉ်ကိုတော့လိုင်းဒို 19 25 32 နဲ့တနေ့တနင်္ဂနွေမှာလိုင်းလက်မီတာ 190 ကပါခန်းယူနားဆင်နိုင်ပါတယ်။ဒီည 9:00 အစီအစဉ်ပြပြချင်းည 10:00 မှာလိုင်းဒိုမီတာ 25 32 နဲ့လိုင်းလက်မီတာ 190 ကနေပြန်လည်ပြီးထုတ်လွှင့်ပေးနေပါတယ်။ VOA မြန်မာပိုင်းအစီအစဉ်တွေနဲ့အတန်လွင့်မီတာ kilohertz အသေးစိတ်ကိုအင်တာနက်စာမျက်နှာ burmese.voanews.com မှာကြည့်ရှုနိုင်ပါတယ်ခင်ဗျာ။ မင်္ဂလာ နန်းခင်ဗျာ အခုဆိုရင် မြန်မာ စံတော်ချိန် မိနစ် 6 နာရီခွဲရှိပါပြီ VOA ရဲ့တောက်ကြနေမိနစ်ဖက်အစီအစဉ်တွေကို လိုင်းဒိုမီတာ 32 40 48 တို့အပြင်လိုင်းလက်မီတာ 190 kHz 5905 တို့ကပါတိုးချဲ့ပြီးတော့ထုတ်လွှင့်ပေးနေပါတယ်။ အခုဒုတိယပိုင်းမှာနန်းခင်အင်္ဂလိပ်စာသင်ခန်းစာပတ်စဉ်ကျမ်းမာရေးကဏ္ဍနဲ့တိုင်းရင်းသတင်းလွှာစားတဲ့အစီအစဉ်တွေကိုနားဆင်ကြရမှာပါ။ကျမ်းမာရေးကဏ္ဍမှာဆိုရင်တော့တိုက်ရိုက်ပေါ့နော်အသာချင်းပြည်သူအကြံပေးတာလို့နောက်ကျင်းနေရှိတဲ့လူကိုင်းတွေ အတုံးကြီးကပစ္စည်းတွေပေါ့လေဥမာနှစ်ကိုင်းမွားဒါတော့အရေးပြားရုပ်ကအထုခုဆရာဝန်ကြီးဒေါက်တာဦးစိုးဝင်းဦးပါနောက်ပိုင်းမှာအပြည့်စုံကိုနားဆင်ကြပါလိမ့်မယ်အဲ့ဒါတွေထုတ်လိမ့်မယ်ပေးခင်အရေးဆုံးနားဆင်ရမှာကတော့နန်းနက်ခင်းအင်္ဂလိပ်စာသင်ခန်းစာပို့ချခြင်းဖြစ်ပါတယ်အမေရိကန်အီဒီယန်အတုံးနှုံးနဲ့ပတ်သက်ပြီးတော့ဒေါ်လာလတန်းကစီစဉ်တင်ဆက်ပေးနေတာပါ ဒီကနေ့မှာတင်ပြမယ်အီဒီယမ် အသုံးက 800 pound gorilla ဖြစ်ပါတယ်။ 800 ကရှီယာ pound pound ကအလေးချိန် pound gorilla gorilla ကအာဖရိကလူဝင်ကြီးဆိုတော့စကလူခုရဲ့ဓာတ်ရိုက်အဓိပ္ပာယ်ကတော့ pound ရှီယာလေးတဲ့လူဝင်ကြီးပေါ့။ဒီအသုံးရဲ့အီဒီယမ်အဓိပ္ပာယ်ကိုရှင်းရမယ်ဆိုရင် ပေါင်ရှိရလေးတဲ့လူဝင်ကြီးဘယ်မှာထိုင်မယ်ဆိုတဲ့ပဟေလိရဲ့အဖြေမှာရှိတယ်လို့ဆိုပါတယ်။ပေါင်ရှိရလေးတဲ့လူဝင်ကြီးအနေနဲ့သူ့လောက်ကြီးတဲ့ကောင်မရှိသလိုသူကြောက်ရမယ်သူလည်းမရှိတာမို့ပဟေလိရဲ့အဖြေကတော့သူထိုင်နေတဲ့နေရာမှာသူထိုင်မယ်ဘဒုပါကျူးဆိုက်စရာမလိုဘူးဆိုတဲ့သဘောပါပဲ။အဲ့ဒီအတိုင်းပါပဲအေဒီယမ်ဆိုတဲ့တဝိုက်ဒေဝေကတော့အထူးဖြင့်နိုင်ငံရေးမှာတိတ
need a pokumu, damampo, nangangu, saluda pipari. See web pipi, see why web pipi, tantamay need have a pipi, lochia lulu yari, in archimaragu, saluda pipari. 800 pound gorilla, atone patelu, George Gupide umagu lila, chijayama. China supplies 80% of North Korea's food and energy. So, China is the 800-pound gorilla for North Korea. China supplies 80% of North Korea's food and energy. So China is the 800-pound gorilla for North Korea. Eight-hundred-pound gorilla. Lu piolu ya bari. Era garo digri mne timpia gire idiom atume pibari. Dagaro idiom atono English atinga za unasin gira ba. Akuro pasin chama igana u tholun pibaro me. Chenu yoga chone chenu yoga u blue kawe kuta dindale suragu. Mimanenga yibia tu siawoni doctor usowe une kowimen setwe mimen tesetara unasin makme. Okay, Tripu Siawenji, Doctor Sowen Kamia. Sonority, Chenu Pitaga, Mimanangama Pitanita, Blau Miale. Genuaro, Mimanangamo, the Valoma, Pinyara. Yoam is only a pin, Yazo, Yiyaku, Yoga, Yama, Tokuo, no? Okay, Chenu Sura, Blue Mules, and the Lady Simja. Genu Jura, Yiyama, Paris Food, New Kuseta. Virus
เยอะๆที่ได้ด้วยจังเจนูเนี่ยปုံเนี่ยนะที่เป็นเนี่ยบ่ได้ไปแล้วปုံเนี่ยนี้ไปกวยจ้ะโอเคเสียอ่ะผิดลาไปสมมุติอย่างที่คณะกูเนี่ยเป็นเนี่ยอะไรมาผิดเลยสิเลยเสียอยู่ยาผิดเนี่ยอกงลงผิดตาเว้ยยีตามาเล็ดดิจิตรดิยีตาดิเนี่ยมาเนี่ยลงผิดตาบ่เนาะแล้วก็นี่ก็เสียดูเนี่ยนักงานจ้าเลยดูเนี่ยแล้วเล็งงาตัวสู่ตรงอ่ะ ตัวอะไรก็ไม่รู้ไม่กู้เสียอีกอ่ะเป็นลูกกู้ได้ส่วนจนรู้ชื่อนี่ได้ใหญ่กว่าเนาะอาจารย์ที่ด้วยกันเตยราหรือเราจนรู้ชื่อนี่กันเตยอดงจีก็ปิซี่ได้บ่นี่อุมาในไกลบัวรู้ไอ้หลูเนี่ยอดงส่งนี่กูก็เลยกันเตยอดงจีมีอ่ะตะเนียนี่ตะเส้นอย่างที่ด้วยกันเนาะนอกจากนี้อาจารย์เนี่ยยีกู้กันรู้สู่สุดในญาติเจ้าอาสาอยู่เนี่ยปิซี่ได้ดูว่าดงเสียอะไรไอ้หลูမျိုးญาติอะไรกู้ไหนเนี่ย นอกจากนี้ยาปมเป็นนิยายบ่นี่ไอ้นิยายมาโยคะชื่อได้กูกู้เสร็จแล้วบ่เนาะนอกจากนี้งาจนรู้ส่วนเนาะนิยายจนรู้ชื่อได้ดูเนี่ยเลยเสร็จสรรณานี่ภิกษุกู้แล้วบ่เนาะนิยายตัวไอ้กูตัวไอ้กู้เสร็จเลยแล้วก็มีบ้านนี่มีนิยายกู้เสร็จมีนิยายโมลันจองเองกาเองกาเต็มมาชื่อได้คําว่าเฉยใหญ่ไอ้นี่กองเนี่ยเป็นงงเป็นสาวตัวที่ไหนดีสิเอานาวกูจองมีกินนี่มวยลันจองมา เจ้าหนูชี้กลิ้งเนื้อขามากลิ้งอยู่เลยกูเสร็จแล้วโอเคเสร็จกาวยบูด้วยเสร็จกาวยบูด้วยเราเดี๋ยวเราคิดเลยจ้ะที่บ้านเราเนี่ยเราไม่หูเลยเดี๋ยวกาวยเจนในส่วนนอกที่เราเนี่ยปีจูตัวเล็กเนี่ยดีกว่าเนาะบ้านเราอยู่เนี่ยมีเรื่องที่กันเนี่ยมีเรื่องจริงเนี่ยมีเรื่องอะไรเนี่ยมีมาเราตั้งแต่ชิ้นชิ้นกูยังตั้งชิ้นนี่เนี่ยยี่จีก็ตั้งแต่ชิ้นกันเลยกูเลยยี่จีอ่ะวะเนาะ นอกจากเจ้าหนูชี้ให้ดูตีเลยส่วนนอกตัวเนี่ยเล็กกว่านี้เสียสันนะไก่นะตัวละไอ้เรื่องนี้วันที่เราดูใช่ไหมวะเนาะนอกจากเรื่องอาเจ้าหนูเจ้าก็ตัวโอ้ยเสียสันนะอยู่ช่างเจ้าหน้าเราเก่าหนาวะเนาะโอเคเสร็จแล้วคุณเลือดที่กากวยขึ้นในเนี่ยจะพิลาวิสัยอย่างที่ไหนบ่จะเป็นลักษณะที่สังเกตุเลยเนาะเจ้าหนูว่าเดี๋ยวกูตัวเราเมียเมียมีอยู่ในเจ้าหนูขึ้นมาที่กาลีการกินอะไรนี่เจ้าหน้ามาพูดที่ลีอันนี้เนี่ยวะ
Now, people in the Lepomuru, Lechano, Lepewin, you know, so about that day. Not a car, Chidaru, Chiwaruma, a general policy. And Chidaru, Chiwaruma, at the money, the show, Mada, they won. And then Chiwama, Chidi, General Jow, and Jow is a Pia Kajan, Yadunia, and Jow, you really got Pia Kajan, not Jimule, Chidad. Now, the two is Jaro. ကလေးတွေမှာအများဆုံးဖြစ်တာပေါ့နော်မျက်နှာမှာအခုဒီကလေးတွေပင်ကောင်းအောင်ရွယ်လေးတွေအခုမျက်နှာရွေးရှိတယ်အဲ့ဒါတော့ကျွန်တို့ဘာသာလေးတွေပေါ့သူတို့ကတော့သိတော့ယဉ်ကျေးနေတယ်ဒီမိဘတွေကချိုးရင်းနာမျိုးရှိတယ်ပေါ့နော်နောက်လေးငါးမှာဖြစ်တဲ့ကျွန်းတို့ကတော့လူငါးတစ်ဝိုင်းမှာဒီလိုပဲဖြူသေးသေးလေးတွေရုပ်တရက်ပေါ်လာတယ်ဒီပြည်နဲ့ပေါ်လာတယ်များလာတယ်ဟုတ်ကဲ့ဆရာအဲ့တော
ကျန်တာကြီးကျန်တာကြီးတဲ့သူကကြောက်သွားတယ်ဆိုကြောက်ကြတာရှိတယ်အဲ့ဒါလေးသိနိုင်တယ်ဘာဖြစ်လို့လဲဆိုတော့ပြင်းမှုတလုံးလာလိုက်တဲ့အခါကျရင်ဒုက္ခကုက္ကမှုစနစ်ကပြောင်းလဲဖြစ်ပြီးတော့တတိလုံးဆိုပစ္စည်းတွေပေါ်လာတဲ့အခါမှာကျန်တဲ့ကျွန်းမှုတွေကတိုက်ထုတ်ပြီးတော့ကြောက်သွားတာမျိုးပဲရှိတယ်ဆိုချင်တာကတော့သူကသူပဲကြောက်သွားနိုင်တယ်ပေါ့နော်ဒါပေမဲ့လည်းပြင်းရင်တော့ကုသတာ
ဒီကျွန်တော်တွေအဲ့ဒီမှာတွေကိုခေါ်ပြီးတော့ဟိုဒါတွေနဲ့ကွဲပြီးတယ်အဲ့ဒီတွေနဲ့တူးတယ်အဲ့လိုမျိုးတွေလုပ်ပြီးတာတွေ့တယ်အဲ့လိုမျိုးရတော့တခြားယောဂါတွေကူးစက်နိုင်ကြီးရှိတဲ့အတွက်အဲ့လိုမျိုးမတန်ဆင်းတဲ့နေရာတွေစနစ်ကြီးကူးတာတွေမဟုတ်တဲ့နေရာမှာတော့ကူးတာတော့မကောင်းဘူးပေါ့နော်ကောင်းပြီစီယုံစီမံဒီမှာကူးတဲ့အခါကျရင်အင်းကြီးတွေနဲ့ကူးတာတွေဒီဗိုင်းရပ်စ်
ဖြစ်တယ်ဆိုတော့ကျွန်တော်တို့ကြောက်သွားတယ်နောက်တစ်ခုကတော့အခုများတဲ့နေရာတော့လက်ရှိဆက်နေတူပြီးတော့ကျွန်တော်တို့ကိုတက်တဲ့နေပေါ့နော်
ကျွန်တော်အဲဒီကျွန်တော်လည်းဟိုကင်ဆာဆေးတမျိုးထိုးပြီးတော့ကုသလည်းရှိတယ်။နောက်မျက်နာကိုနေရာမျိုးတွေမှာအချို့ရှိတဲ့ကျွန်တော်တွေလေးစားပြည့်ပြီးတော့ကုရဲ့အမျိုးတွေရှိတယ်။ဒါပေမဲ့တချို့ဆရာဝန်တွေကကြတော့အဲ့လိုမျိုးတွေဆက်ပြီးမရှိဟိုကုရဲ့ဟာတွေမရှိတော့ပုံစံထိုးပြီးတော့ဓာတ်နဲ့ခွဲတာတွေလုပ်တယ်။အဲ့လိုဓာတ်နဲ့ခွဲတာအောင်မြင်မှုနေတယ်ပတ်ပြီးလို့လဲဆိုကျွန်တော်
China lo let hey lo anu ni ya ri ma phit de jwe nu ri twa go thong ni di ba khne sin wa ju ri go pat de yi su kan dei bo elo dei ne jwe nu go le lu ngaw pat pi lo so kat tha da bo no tu go le oxygen chan lai da bo jwe nu virus go so oxygen do de vaccine go a lo phya bi yan tha de na da ba ma 6 ye khwe di di yan tha de 6 ye khwe di le kha cha yin da ba ma 7 na yi le chan ai 7 na yi ta ye dei go phwin tha bi lo ten idea ka jan ta khaw ta khaw pyan pat elo le ba nga ba le ga nga ga 6 ga lo lo jin nu ga 6 6 bi pi twa le so le yin nan lin tu khu le chi ba le okay chesu myai chin ma ကိုဝင်းမင်းစီစဉ်တင်ဆက်တဲ့ကျမ်းမာရေးကဏ္ဍကိုနားဆင်ကြကြရတာဖြစ်ပါတယ်အခုနောက်အပတ်စဉ်ကဏ္ဍဖြစ်တဲ့တိုင်းရင်းသတင်းလွှာအစီအစဉ်ကိုလှည့်ပေးအောင်ပါ BNI အဖွဲ့ဝင်နေဆက်ဒေသကသတင်းတောက်တွေစုစည်းပြီးတော့တင်ပြထားတာဖြစ်ပါတယ်ခင်ဗျာအပတ်စဉ်တင်ဆက်သွားမယ့်တိုင်းရင်းသတင်းလွှာကကြိုဆိုပါရစေ။မြန်မာနိုင်ငံတဝန်းတိုင်းရင်းသားလူမျိုးစုတွေနေထိုင်ကြတဲ့အရက်ဒေသတွေမှာဖြစ်ပျက်နေတဲ့အဖြစ်အပျက်တွေနဲ့တိုင်းရင်းသားတွေရဲ့အတန်းတွေကိုထင်ဟပ်တင်ဆက်ထားတာဖြစ်ပါတယ်။မင်္ဂလာပါရှင်။ကျွန်မကအာမီပါ။ဖီဝါဝိုင်းတော်သားတွေတင်ဆက်ထားတဲ့ဒီတစ်ပတ်တိုင်းရင်းသတင်းလွှာမှာနားဆင်ရမှာတွေကတော့ဘူဂီတက်ပါတီနဲ့လာဟုဒီမိုကရက်တစ်အစည်းအရုံးတို့ကနေမြန်မာအစိုးရနဲ့ NCA လက်မှတ်ရေးထိုးနိုင်ခဲ့ကြပါတယ်။ရခိုင်ပြည်နယ်လွတ်တော်ကဖွဲ့စည်းလိုက်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့နဲ့ပူးပေါင်းမဆောင်ရွက်ဖို့ရခိုင်ပြည်နယ်အစိုးရအဖွဲ့ကညွှန်ကြားခဲ့တယ်ဆိုတာနဲ့ဘူဂီတက်ပါတီ NCA လက်မှတ်ရေးထိုးတဲ့အပေါ်မွန်နိုင်ငံရေးပါတီတွေနဲ့မွန်လူမှုအဖွဲ့စည်းတွေကလည်းဘလို့အမြင်ရှိနေပါသလဲဆိုတဲ့အကြောင်းတွေကိုကြားသားရမှာပါရှင်။ကျမကနန်းဟောင်းပါရှင်သတင်းတွေကိုနိုင်ကွန်းအိမ်နဲ့အတူတင်ဆက်ပေးသွားမှာပါမွန်ပြစ်သက်ပါတီနဲ့လာဟုဒီမိုကရက်တစ်အစည်းအရုံးတို့ကနေဖေဖော်ဝါရီလ23ရက်နေ့မှာမြန်မာအစိုးရနဲ့တနိုင်ငံလုံးပြစ်ခတ်တိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးခဲ့ကြပါတယ် NCA လက်မှတ်ရေးထိုးတဲ့အခမ်းအနားမှာ NCA မှာတိုင်းရင်းသားလက်နက်ကိုင်အဖွဲ့အလုံးပါဝင်နေရေးအတွက်နိုင်ငံတော်အကြီးအကဲတွေနဲ့တပ်မတော်ခေါင်းဆောင်တို့သဘောထားကြီးစွာနဲ့ထိုးစစ်ဆင်မှုတွေအမြန်ဆုံးရပ်ဆဲဖို့ NCA လက်မှတ်ရေးထိုးပွဲအခမ်းအနားမှာမွန်ပြစ်တစ်ပါတီဥက္ကဋ္ဌနိုင်ထောမွန်ကတိုက်တွန်းပြောကြားလိုက်ပါတယ်အခမ်းအနားမှာနိုင်ငံတော်သမရဦးထင်ကျော်နိုင်ငံတော်တိုင်ပင်ခံပုဂ္ဂိုလ်ဒေါ်အောင်ဆန်းစုကြည်တပ်မတော်ကကွယ်ရေးဦးစီးချုပ်ပေါ်ချုပ်မူကြီးမင်းအောင်လှိုင်နဲ့နိုင်ငံတော်အကြီးအကဲတွေမွန်ပြစ်တစ်ပါတီဥက္ကဋ္ဌနိုင်ထောမွန်နဲ့ပါတီထိပ်တန်းခေါင်းဆောင်တွေလာဟုဒီမိုကရက်တစ်အစည်းအရုံးဥက္ကဋ္ဌဂျက်ကွန်ဆိုင်တို့ NCA စာချုပ်မှာလက်မှတ်ရေးထိုးခဲ့ကြပါတယ်။ရခိုင်ပြည်နယ်မြောက်ဦးမြို့မှာဇန်နဝါရီလလယ်မှာဖြစ်ပွားခဲ့တဲ့ပြစ်ခတ်မှုနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးဖို့ရခိုင်ပြည်နယ်လွှတ်တော်ကနေဖွဲ့စည်းလိုက်တဲ့စုံစမ်းစစ်ဆေးရေးအဖွဲ့နဲ့ပူးပေါင်းဆောင်ရွက်ခြင်းမပြုဖို့ရခိုင်ပြည်နယ်ဆိုရအဖွဲ့ကဌာနဆိုင်ရာတွေကိုညွှန်ကြားချက်တစ်ဆောင်ထုတ်ပြန်လိုက်ပါတယ်။အဲ့ဒီညွှန်ကြားစာကိုဖေဖော်ဝါရီလ9ရက်နေ့ရက်စွဲနဲ့ထုတ်ပြန်ခဲ့တာဖြစ်ပြီးအဲ့ဒီဖွဲ့ကဖိတ်ကြားစစ်ဆေးမေးမြန်းတာလုပ်လာရင်လည်းဖြေကြားဖို့မလိုသလိုစာရွက်စာတမ်းအထောက်အထားတွေတောင်းခံလာရင်လည်းပြသပေးဖို့အချင်းမပြုဖို့နဲ့တကယ်လို့ဖြေကြားခြင်းအထောက်အထားတွေတင်ပြပေးဖို့တာတွေလုပ်ခဲ့ရင်လည်းသက်ဆိုင်ရာပုဂ္ဂိုလ်တွေရဲ့တာဝန်တာဖြစ်တယ်လို့ဖော်ပြထားပါတယ်ဇန်နဝါရီလ16ရက်နေ့ညကမြောက်ဦးမြို့နိုင်ရကုန်းမှာရခိုင်ပြည်နယ်နိုင်ငံအချုပ်အခြာအာဏာကျဆင်းတဲ့နေ့အောက်မေ့ပွဲအဆိုင်မစာပေဟိုပြောပွဲတားဆီးခံရတာကိုမကျေနပ်လို့စန္ဒထုတ်ပေါ်ခဲ့ကြတဲ့လူအုပ်ကိုရဲတပ်ဖွဲ့ကပြစ်ခတ်ခဲ့တဲ့အတွက်အယက်သား9ဦးသေဆုံးပြီး12ဦးသေရန်ရရှိခဲ့ပါတယ်။အဲ့ဒီဖြစ်စဉ်ကိုဥပဒေနဲ့ညီညွတ်မှုရှိမရှိစုံစမ်းစစ်ဆေးဖို့အတွက်မြေပုံမြို့နယ်လှုပ်တော်ကိုယ်စားလှယ်ဥအောင်ဝင်းဦးဆောင်နဲ့ကိုယ်စားလှယ်9ဦးပါစုံစမ်းစစ်ဆေးရေးဖွဲ့ကိုဇန်နဝါရီလ29ရက်နေ့မှာဒီနယ်လှုပ်တော်ရေးပေါ်စည်းဝေးကနေဖွဲ့စည်းခဲ့တာဖြစ်ပါတယ်။ထိုင်းမြန်မာနယ်စပ်နေစစ်ဘေးရှောင်စခန်းတွေကိုထိုင်းနိုင်ငံချင်းမှန်အခြေစိုက်အမေရိကန်ကောင်စစ်ဝင်ရုံးတာဝန်ရှိသူတွေကနေတွားရောက်လည်လာခဲ့ပါတယ်ဖေဖော်ဝါရီလ23ရက်နေ့ကချင်းမှန်ခရိုင်ဝင်းဟန်မြို့နယ်ပင်းလုံအုပ်စုလက်တိုင်ရွာမှာရှိတဲ့ကုန်းကျော်
ကျွန်တော်တို့ရဲ့ပတ်ကြည့်ရှုခဲ့တဲ့အမေရိကန်ကောင်စစ်ဝင်ယုံတာဝန်ရှိသူတွေကိုစကမ်းတာဝန်ခံဦးဆိုင်လျန်ကနေစစ်ဘေးရှောင်တွေရိတ်ခါဖြတ်တောက်ခံရမှုကြောင့်အခက်အခဲဖြစ်နေတဲ့အကြောင်းရှင်းလင်းခဲ့ပါတယ်။ထိုင်းမြန်မာနယ်စပ်စစ်ဘေးရှောင်စခန်းတွေကိုအမေရိကန်နိုင်ငံအစိုးရကနေထုတ်ပြန်ပေးမယ့်အစီအစဉ်ရှိမယ်ဆိုရင် TBC ကနေတဆင့်မထောက်ပံ့မဲနဲ့ရှမ်းစစ်ဘေးရှောင်ကူညီဆောင်ရှောက်ရေးကော်မတီကိုတိုက်ရိုက်ထောက်ပံ့ပေးဖို့တိုက်တွန်းပေးစီလိုကြောင်းအမေရိကန်ကောင်စစ်ဝင်ယုံကကိုယ်စားလှယ်ခေါင်ဆောင်ဂျန်နရယ်ဂျန်နီဖာ A. ဟာဟိုက်ကိုတိုက်တွန်းခဲ့လို့ သူတို့အတွက်အိတ်ခမ်းတန်းလျာဆောက်ဝေးဖို့တပ်ဆိုင်ရာကူညီပေးရေးဖွဲ့တဲ့နဲ့ညှိနှိုင်းပြီးစီစဉ်နေတယ်လို့တနိုင်းစစ်ဆောင်တာဝန်ခံဥပဒေရှောင်ကပြောပါတယ်။ဒီစစ်ဘေးရှောင်တွေဟာတနိုင်းမြို့နယ်ထဲကပါရာရေးတင်းတော်စခန်း၄ခုမှာကိုလိုနီယာပြီးမိသားစုအတွက်နေထိုင်ဖို့တည်တံ့ခံမရှိသလိုစုပြုံနေထိုင်ရပါတယ်။ဆစ်ရှောင်များစုဟာအင်္ဂါကြေးရွာ၊နမ်ကျူရွာ၊နန်ကုန်းမော်၊တံပလာမော်
ဒီကနေ့ကျွန်တော်တို့ရဲ့အခမ်းအနားကိုအေယဝရီတိုင်းဒေသကြီးမြောင်းမြမြို့နယ်လုံဆိုင်ရာပထမဦးဆုံးအကြိမ်အနေနဲ့မတော့ချောင်းကျေးရွာမှာကျင်းပပါတယ်။အဲ့ဒီအခမ်းအနားမှာကရင်လူထုလေးထောင်နီးပါးတက်ရောက်ပြီးKNU ဘဟုကော်မတီဝင်တွေလည်းတက်ရောက်ခဲ့ပါတယ်။ကရင်လူမျိုးဖြစ်ရင်ကိုယ်တိုင်ကိုပြန်လေ့လာဖို့လိုသလိုပြန်အုပ်ချုပ်မှုအပိုင်းမှာလည်းတက်အောင် လောက်ရမှာဖြစ်တဲ့အပြင်လူသားအရင်းမြစ်ကိုလည်းမွေးထုတ်ဖို့လိုအပ်ကြောင်းအေယဝရီတိုင်းဝန်ကြီးချုပ်ဟောင်းမန်းကျော်နီကနေမိန့်ခွန်းပြောဆိုခဲ့ပါတယ်။1948ခုနှစ်ဖေဖော်ဝါရီလ27ရက်နေ့မှာကရင်လူထုတွေကနေကရင်ပြည်ရရှိဖို့နဲ့တန်းတူအခွင့်ရေးရရှိဖို့ဖတ်စာပတ်လအစိုးရစီမှတောင်းဆိုဆန္ဒပြတဲ့နေ့ကိုအစွဲပြုပြီးကရင်အမျိုးသားနေ့အဖြစ်သတ်မှတ်တာလည်းဖြစ်ပါတယ်။ အခုတင်လာတဲ့ကိုဆက်လက်တင်ဆက်ပေးသွားမှာပါ။ဝန်ကြီးသက်ပါတီနဲ့လာဟုဒီမိုကရက်တစ်အစည်းအရုံးတို့ဟာပြီးခဲ့တဲ့အင်္ဂါနေ့မှာတနင်္ဂနွေနေ့တစ်ခါတိုက်ခိုက်မှုရစဲရေးသဘောတူစာချုပ် NCA လက်မှတ်ရေးထိုးမှုကအရင်တဘောသူညီချက်တွေထက်ပိုပြီးခိုင်မာတယ်လို့မွန်ဒေတာလုံဆိုင်ရာဒီမိုကရေစီပါတီမျိုးသားလွှတ်တော်ကိုယ်စားလှယ်ဟောင်းဒေါက်တာပညာအောင်မိုးကအခုလိုပြောပါတယ်။ရခင်ထောက်ကိုရ96မထောက်ဆက်နှစ်ကထိုးတဲ့လက်မှတ်ချက်ကိုဒီကနေ့ထိုးတဲ့လက်မှတ်ကဘွန်ပြည်ပါတီအတွက်ပုံရိပ်ခိုင်မာမယ်လို့ကျွန်တော်မြင်တယ်။ NCA လက်မှတ်ထိုးတဲ့အတွက်ကြောင့်ဘွန်ပြည်သက်ပါတီကဘလောက်လှုပ်ဆောင်မှုကောင်းသလဲလှုပ်ဆောင်မှုကောင်းသလောက်အရာပုံရက်တက်လာလှုပ်ဆောင်မှုမထည့်ရောက်ရင်တော့အရာဆုံးရုပ်သွားနိုင်တယ်မွန်ပြည်သက်ပါတီနေနဲ့ NCA လက်မှတ်ရေးထိုးပြီးတဲ့တိုင်းရင်းသားလက်နက်ကင်အရာရှိအဖွဲ့အစည်းဖြစ်ဖွဲ့နဲ့ ဦးနှုတ်အစိုးရဦးဆောင်တဲ့ပါလီမန်ဒီမိုကရေစီခက်မှာမွန်တော်လှန်ရေးစတင်ခဲ့တဲ့ကိစ္စတွေပါကြောင့်ရှိခဲ့တဲ့ခါကြတော့အဲ့ဒါလည်းပဲဒီလိုများရှိနေမလားစသဖြင့်ဒီလိုတန်လျာမှုတွေနဲ့ဆိုးရိမ်မှုတွေရောဒါရောရှိတော့လေ ဦးနှုတ်အစိုးရဦးဆောင်တဲ့ပါလီမန်ဒီမိုကရေစီခက်မှာမွန်တော်လှန်ရေးစတင်ခဲ့တဲ့ကိစ္စတွေပါကြောင့်ရှိခဲ့တဲ့ခါကြတော့အဲ့ဒါလည်းပဲဒီလိုများရှိနေမလားစသဖြင့်ဒီလိုတန်လျာမှုတွေနဲ့ဆိုးရိမ်မှုတွေရောဒါရောရှိတော့လေ
ဆက်ပြီးတော့86နှစ်ပြည့်ပြည်တော်စုနဲ့အခမ်းအနားကိုရှမ်းပြည်နယ်တောင်ပိုင်းပင်လုံမြို့မှာမြို့သားဒီမိုကရေစီအဖွဲ့ချုပ်ကလည်းကြီးကြေခမ်းအနားစွာကျင်းပခဲ့ပါတယ်။မြန်မာနိုင်ငံတဝန်းကNLD လူငယ်တွေဘလို့မြင်ပါတယ်လဲ။နမ်ဟောင်ကနေစုစည်းတင်ဆက်ပေးပါမယ်ရှင်။ဖေဖော်ဝါရီလ17ရက်နေ့ကနေ27ရက်နေ့အထိတမိုင်းဝင်ပင်လုံမြို့ရဲ့ကြောက်တိုင်ကွင်းမှာမြန်မာနိုင်ငံလုံးကNLD ပါတီဝင်တွေကနေ86နှစ်အခမ်းအနားကျင်းပရခြင်းနဲ့ပတ်သက်ပြီးပင်လုံမြို့ပြည်ထောင်စုနှင့်အခမ်းအနားကျင်းပရေးကော်မတီဝင်တောင်ကြီးမြို့ကNLD ပါတီဝင်ဦးအောင်ကျော်နိုင်ကအခုလိုပြောပါတယ်။ဒီပင်လုံကိုတကယ်လ
ပြည်သူတွေနဲ့အဲ့လိုပူးပေါင်းပါဝင်လို့ရအောင်ဆိုတဲ့ပုံစံနဲ့အဲ့လိုရေးချက်ပါပင်လုံးဒေသခံလူငယ်စိုက်စုကတော့အခမ်းအနားတွေကြီးကြီးမားမားလုပ်နေတာထက်အနာကမှန်စစ်မှန်တဲ့ဖက်ဒရယ်ပြည်ထောင်စုတည်ဆောက်နိုင်ဖို့အတွက်လှုပ်တင်လှုပ်ထိုက်တာကိုလက်ရှိအာဏာရနေတဲ့အစိုးရကနေပြီးတော့လက်တွေ့အကောင်အထည်ဖော်သွားဖို့လိုအပ်တယ်လို့ပြောဆိုလိုက်ပါတယ်ဒီနေ့ခုနေ့နဲ့ကိုအားလုံးကအင
ဒီနေ့ကျွန်တော်တို့ကြားခဲ့တဲ့ကတိကဝတ်တွေအကောင့်ထဲမှာပေါ်နိုင်သေးတဲ့ကိစ္စတွေအများကြီးတွေဆိုရဲပုံမှာလဲအခုလိုပဲပေါ့နော်အာလာသူတို့ကနေပြီးတော့ဥဆောင်တာပဲဖြစ်ဖြစ်ဒီတီတာမှာဥမာစာကြည့်တိုက်တွေပဲဖြစ်ဖြစ်ဥမာဒီအမတ်တရားဟိုထင်ကြံခဲ့မဲ့အများအကျိုးပြုနိုင်မဲ့ ကိုခုပေါ့နော်လှုပ်ဆောင်နိုင်ခဲ့မယ်ဆိုရင်ပို့ပြီးတော့လဲအကျိုးရှိမယ်လို့ကျွန်တော်တို့မြင်ပါတယ်။တိုင်းရင်းသားလူငယ်များအရေးလှုပ်ရှားနေတဲ့ကချင်လူငယ်ခေါင်းဆောင်မှမိုင်းမိုင်ကတော့ပင်လုံစိတ်တတ်တဲ့ပြည်ထောင်စုတိဆောက်ရေးအကောင့်ထဲပေါ်ဖို့အတွက်လက်ရှိအာဏာရနေတဲ့ပါတီအစိုးရမှာသဘောထားပြေဝတ်ဖို့လိုအပ်ကြောင်းပြောဆိုလိုက်ပါတယ်။ကျမတို့ဒီပင်လုံမြို့မှာတိုင်းရင်းသားလ
party upon my own. They bought happy wabble at it. A kunnip in Lomio, Kunasata nipti, Pitan Suni, a canago, champagne, a soyaga, people I last and a yenny, Manapanga, Jimpa Kevi, Yamata Nanga, Longa, NLD party win Lungerigaro, people I last at the yenny, Yanni Banga, Shanyu ya Kopok Town Gameway, Sunny Yenny, Yanni Banga, Tayina Yuya, a cabaret, a canane, Saton Yenny Manapanga, Bucho and Sam Winnie, a sashi, a canary, Pulo Ketabare. အခုဆက်ပြီးသတင်းချင်းချုပ်ကိုနားဆင်ကြရမှာပါရှင်။မွန်ပြည်သက်ပါတီနဲ့လာဟုဒီမိုကရက်တစ်အစည်းအရုံးတို့ကနေမြန်မာအစိုးရနဲ့တနင်္ဂနွေနေ့ပြစ်ခတ်တိုက်ခိုက်မှုရဲ့ဆေးရဲတဘောတူစာချုပ် တော်ရှင်ရဲ့ခုနားဆင်ခဲ့ကြတာကတော့ပြည်နိုင်ဝိုင်းတော့ဒါတွေကနေအပတ်စဉ်တင်ဆက်သွားမယ့်တိုင်းရင်းသတင်းပါပဲဖြစ်ပါတယ်။နောက်သတင်းပတ်အစီအစဉ်မှာပြန်ဆုံတွေ့ရအောင်ပါရှင်။ကျွန်မကအမီရ။ဒါကတော့တိုင်းရင်းသတင်းလောအစီအစဉ်ဖြစ်ပါတယ်ခင်ဗျာ။ VOA ရဲ့တောက်ကြနေမနေ့ဖက်အစီအစဉ်တွေကိုမနေ့ခုနှစ်နာရီထိဆက်ပြီးတော့ထုတ်လွှင့်ပေးတော့ပါမယ်။ American Soya ya tabora amin abo go tin pya ba raw me khmya Syria ma ayat ta ri go dharu le ne atet ta myo ne tai khet khe de so le tadin ri ne patat pi kula tamaka song san hmu ri song san ni ja ba le Syria nangan Idlib ka Saraket myo gle ne a she bain Ghouta bak ka Duma myo ri ma chlorine tank ri asait ba le lo swet swet cha de boun ri che cha ke le a chang tadin ri a mya pya ya da mo commission ka ne aku song san sit si ni bi lo Syria Sanya Kulatamaka, Sonsan Commission, Ogata, Polo Peneruga, Jinja Jet Topian, B. Biosubari. A big game at Yatari go change our portrait. Syria Anna Shenga, Glorin, a sick jungle go Tony, Sir Sussur Tedri, Seppi, Duinia, but the B. American Piransuga, Tego, Sipia Jang, American Nangajaitana, Pioguia, Heather New Year, February Lang, Ryan, Topiane, Jinja Jetema, Popia Tabari. Russia Ha, Tu Mohammed, Syria Beggar. Darulene, don't send me along with your sign sea boat. Natalsa don't go nema. Ama can be yet a ching as sabi. Syria got Darulene then. Kansa adure. Russia ma longa down when she yellow. Darulene, don't swear dure.
ဒီကိစ္စကိုအာယုံဆိုင်စုံစမ်းမှုတွေအခုဒီမလုံနိုင်သေးပါဘူး။ ဒီကိစ္စကိုအာယုံဆိုင်စုံစမ်းမှုတွေအခုဒီမလုံနိုင်သေးပါဘူး။ဆီးရီးယားမှာဒါရုလက်နဲ့တုံးဆွဲမှုအဆုံးသတ်စေဖို့အတွက်ကြိုးပမ်းမှုကိုအစကပြန်ပြီးစရအောင်ရုရှားကလှုပ်ဆောင်နေတာဟာတကယ်ကိုစိတ်မကောင်းစရာဖြစ်ကြောင်းကုလသမဂ္ဂလုံခြုံရေးကောင်စီရဲ့အမေရိကန်နိုင်ငံရဲ့ကုလသမဂ္ဂဆိုင်ရာအမေရိကန်တာဝန်ကြီးနီကီဟေလီကမကြာသေးခင်ကပဲပြောကြားခဲ့ပါတယ်။ဒါအပြင်အာနာရှင်အဆက်ရဲ
ဒီအမှန်တရားကိုသိလာပြီးနိုင်ငံတကာအတိုင်းဝန်းခံနေအရေးယူဆောင်ရွက်လာမှာဖြစ်တဲ့အပြင်ဆီးရီးယားကပြည်ကင်းစင်တဲ့အမျိုးသားအမျိုးသမီးနဲ့ကလေးငယ်တွေဒီဓာတ်လူလက်နဲ့တန်းကိုကြောက်စရာဆိုးဆိုးဝါးဝါးခံစားနေရတာပြီးအဆုံးသတ်စီဖို့အတွက်အရေးတကြီးလိုအပ်နေတာမို့ဆီးရီးယားပြည်သူတွေအတွက်အခုလိုလှုပ်ဆောင်နေတာဖြစ်ကြောင်းတမ်မတ်ကြီးဟင်လီကပြောကြားခဲ့ပါတယ် American Suya at the Bora Minago Timpialo Piba. ပြည်ဝင်မြန်မာပိုင်းရဲ့တောက်ကြနေမယ့်နှစ်ခင်အစီအစဉ်လေးကိုဆက်လက်နားဆင်နေကြရတာပါအခုတော့နိုင်ငံတကာသတင်းအကျဉ်းချုပ်ကိုကိုချိုချိုတင်ကကြီးညာပေးပါလိမ့်မယ်ခင်ဗျာဖလော်ရီဒါပြည်နယ်ကထက်တန်းကြောင်းကြောင်းကိုတနင်္လာနေ့ဝင်ပြစ်တယ်လို့စစွဲခံထားရသူအသက် 19 ဒင်္ဂလာဒေ့ရှ်ကိုထပ်ပြေးသွားတဲ့ဒုက္ခသည်တွေကိုပြန်လည်ခံဖို့မြန်မာနိုင်ငံအနေနဲ့စဉ်းစားတင်နေပြီးတပြေးပြေးချင်းပြန်လည်ခံသွားမယ်လို့မြန်မာပြည်ရဲ့ဝန်ကြီးဒုတိယဗိုလ်ချုပ်ကြီးကျော်စွေကဒင်္ဂလာဒေ့ရှ်သမ္မတကိုပြောတဲ့ကြောင်းဒင်္ဂလာဒေ့ရှ်ကလာတဲ့သတင်းတွေမှာဖော်ပြပါတယ်။ရိုးသားပြီးဆုံးဖြတ်ချက်တက်သားတဲ့ဒေါ်ဆန်းစုကြည်မှာလုပ်ပိုင်ခွင့်နဲ့ပတ
ဒီနေ့ကတော့ဒီမီကုတ်ဖြစ်ပါတယ်ညနေဘက်6:29နာရီခေါင်းနာရီအထိထုတ်လွှင့်ပေးမယ့်အစီအစဉ်လေးကိုလိုင်းတူမီတာ16စက္ကူးနဲ့25လောက်ကနေအတန်လွှင့်ပေးမှာဖြစ်ပါတယ်နိုင်ငံတကာကတော်တာစင်ရတဲ့တော်တာရှင်များနဲ့တကွမြန်မာပြည်သူပြည်သားအားလုံးကိုရောစိတ်ပါရှင်လန်းချမ်းမြေကြပါစေ VOA ကိုနားဆင်နေအတွက်အထူးကျေးဇူးတင်ရှိပါတယ်ကျွန်တော်ဆက်မွေးပါခင်ဗျာ
This program has come to you from the Voice of America, Washington.